အခုကျွန်တော်ထရန်စဖော်မာအစ်အကောင်းလေးတစ်လုံးရယူထားပါတယ်လေ့လာကြည့်တော့အော်စီလေးတာကပါမယ်စင်တာတက်မျိုးစားထရန်စဖော်မာတစ်လုံးထိုင်ထားပါတယ်သူကတော့ပို့ပြီးတော့အာမီယာတောင်းတောင်းလိုချင်လို့အလုံးကြီးပါတယ်ဒီမှာဆိုရင်ဒရိန်ကိုအစနှစ်ဖက်နဲ့ဘေးနှစ်ဆနှစ်ဖက်နဲ့ဒရိန်ကိုဆက်သွေးထားပြီးတော့အလေစားကိုတော့ဘက်ထရီနဲ့တိုက်ရိုက်ချိတ်ဆက်ထားပါတယ်ကျွန်တော်ပို့တိုင်းကြည့်ပါမယ်အ
ထောက်ပါတယ်ဒရိတ်မှာဘို့ကြီးဝင်နေတော့တွေ့ရပါတယ်တခြားနေရာမှာတော့ဘို့မရှိပါဘူးဒါကြောင့်ဆိုဒိုင်ဟုတ်ကပိတ်ထားပါတယ်ဒိုင်ဟုတ်ကိုပိတ်ထားပါတယ် IC ကနေပြီးတော့ဘို့လွှတ်มาတာသူကပွင့်มาပါဒီနည်းနဲ့ကျွန်တော်တို့ဖန်တီးရပါပါဒရိတ်တစ်ခုမှာပဲဖို့ဖို့ရှိပြီးတော့ကျန်တဲ့တင်ရည်မှာပျောက်နေပါတယ်ဒိုင်ဟုတ်ကပိတ်ပီးထားခြင်းဖြစ်ပါတယ်နောက်ဖက်ဒီကိုလိုက်လျှောက်ပြီးတိုင်းတာကြည့်တော့လေကျွန်တော်တို့အဖို့ပို့มาပို့ရောက်နေတယ်ဒရိတ်တီပဲရောက်တယ်ထရန်ဆစ်ဆာရဲ့ခြားနေရောက်ကြော်ပြီးတော့ရောက်မသွားပါဘူးအနောက်ဖက်ဒီမှာထောက်တိုင်းချင်းနဲ့ထုံနီးတိုင်းပဲမြင်နေရပါမယ်ဒီနီးနဲ့လည်းကျွန်တော်တို့ကမီတာတန်ကိုကိုယ်ထဲမှာအသေးထောက်ထားပြီးတော့အနက်အနီတန်နဲ့လိုက်လျှောက်ပြီးတော့ကျွန်တော်တို့အဲရာတွေရှော့တွေလည်းရှာဖွေလို့ရပါတယ်အဲ့နဇာလေးတော့ကြည့်တော့အင်ဗာတာပါမယ်ခြားချင်းပါမယ်ဒါဆိုရင်အင်ဗာတာလုပ်နေပါပြီ AC ဘက်ကိုတိုင်းကြည့်ပါမယ်ဘိုးဘလောက်ထွက်လဲဆိုတော့တိုင်းကြည့်တော့140ခန့်ထွက်တော့တွေ့ရပါတယ်ဒီမျိုးစားအော်စီလီတာကတ်ကတော့ဘို့အဝင်ထွက်ကိုချိန်ဆလို့မရပါဘူး။ဘိုင်လီဖြစ်ပါတယ်။ဒါတေးလည်းတင်းနေပါတယ်။ဒါလေးတွေကဝတ်100အင်ဗာတာလေးတွေပါ။ဝတ်များများလိုချင်အော်စီလီတာကတ်လည်းကြီးရမယ်။ထရန်စဖော်မာကိုလည်းကြီးရပါမယ်။အခုကျွန်တော် AC power source ကိုယူလိုက်ပါတယ်။သူ့ရဲ့ဘက်ထရီချာဂျင်အပိုင်းအချမ်းစစ်ဆေးကြည့်ပါမယ်။ဒီမှာကျွန်တော်တို့ချာဂျင်ဘက်ကိုရွှေ့ထားတော့ဒါမီးဝင်တိုင်း220ကိုပြတာပါ။ဘက်ထရီချာဂျင်တွင်းနေပါတယ် DC ဘက်ကိုတိုင်းကြည့်မယ် DC ဘက်ကိုတိုင်းကြည့်မယ်ဖြုတ်လိုက်ပါတယ်အနက်တန်ကိုအနက်မှာထိပြီးတော့အနီးတန်ကိုအနီးမှာထောက်တယ်ဆက်နေဖို့ကြော်ကြော်73ဖို့လောက်ထွက်နေအောင်တွေ့ရပါတယ်ဒါအများသောအဖြစ်အင်ဗာတာတွေအားသွင်းတဲ့အခါဘက်ထရီကဆက်နေဖို့ဆိုပြီးမဲ့ဆိုအများတန်းပို့ပို့နေပါတယ်73 74လောက်နဲ့ဖိတွင်းရပါတယ်ပြဿနာမရှိပါဘူးဒါကြောင့်မှလက်စစ်ဆိုတာရေလိုပဲအပေါ်ကနေအောက်ကိုစီးလာတယ်ဘက်ထရီကိုဖိတွင်းမှာဖြစ်ပါတယ်အော်စီလီတာကတ်ကိုတိုင်းကြည့်တော့လည်းဆက်နေဖို့စီထွက်နေအောင်တွေ့ရပါတယ်နောက်ဘက်ကစကေးလိုက်တိုင်းကြည့်ပါမယ်။ဆန်နဘူစီရှိပါတယ်။ဟမ်ဆန်နဘူစီရှိပါတယ်။ဒါတာပူအောင်တွင်းနေတာပါ။အမကျွန်တော်လေ့လာကြည့်ပါမယ်။ AC အထွက်ကိုတိုင်းကြည့်ပါမယ်။ Transformer ရဲ့ AC အထွက်ကိုတိုင်းကြည့်ပါမယ်။ဘယ်လိုပြလဲဆိုတာသိရမှာအောင်။တိုင်းရင်လည်းသတိထားပါကျွန်တော် High voltage တွေတက်လိုက်နိုင်ပါတယ်။အခုကျွန်တော်transformer အထွက် AC ကိုတိုင်းကြည့်ပါမယ် AC scale မှာ50လောက်မှထားလိုက်ပါတယ်တိုင်းကြည့်တော့24ဗိုလ်စီထွက်တယ် battery အသွင်းတော့12ဗိုလ်လောက်ဘယ်လိုဖြစ်သွားတာလဲကျွန်တော်တို့ဒီမှာလေလာကြည့်တဲ့အခါ12ဗိုလ်စီထွက်ပြီးမဲ့ die hook ကိုဖြတ်တန်းလိုက်တဲ့အတွက် halfway ဖြစ်သွားတာပါ halfway ဖြစ်သွားတော့တဝက်ဖြတ်ချလိုက်ပြီး12ဗိုလ်စီဖြစ်လာပါတယ်ဒီနည်းနဲ့ကျွန်တော်တို့က battery ကိုအသွင်းနေခြင်းဖြစ်ပါတယ်ချာပါမှ trade 2ပြုပြင်ပြောင်းလဲစရာမလိုပါဘူး MOSFET transistor ဆိုတာလည်းတကယ်တော့ die hook တစ်မျိုးဖြစ်ပါတယ် DC ဘက်ကိုပြန်တိုင်းကြည့်မယ်တစ်ဖက်ကတိုင်းတော့မှားနေတဲ့အတွက်မပြပါဘူးမှန်ကန်မှသာပြမှာဖြစ်ပါတယ်။ဘာကြောင့်ဆို DC ကတစ်ဖက်ပိတ်နေလို့ပါ။ဒါဆိုရင်ပြပါတယ်။ DC scale မှာထားပြီး AC ကိုတော့တိုင်းလို့မပြပါဘူး။ဒီမှာဆိုရင် mainly မှန်မှန်မင်းမင်းနဲ့ခါနောက်တွေ့ရပါတယ်။ဒါ halfway ကြောင့်ဖြစ်နေတာပါ။ DC စစ်စစ်ဖြစ်ရတဲ့အတွက်ကျွန်တော်တို့ capacitor လိုပါတယ်။ capacitor ကတော့ electronic အပိုင်းဖြစ်ပါတယ်။